ပင်လယ်ပင်လယ်မှာဖြစ်ပေါ်နေတဲ့မိုခာမုန်တိုင်းဟာပုံမအကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအဖြစ်ရောက်ရှိလာပြီလို့မြန်မာမိုးစလဌာနနဲ့နိုင်ငံတကာမိုးလေဝသထုတ်ပြန်ချက်တွေမှာဒီကနေ့မေလ17ရက်နေ့ကအသီးသီးထုတ်ပြန်ထားကြပါတယ်။မုန်တိုင်းလမ်းကြောင်းနဲ့မလွတ်တဲ့ဒေသတွေနဲ့ပင်လယ်ကမ်းရိုးတန်းမှာနေထိုင်သူတွေအနေနဲ့ဘေးလွတ်ရာကိုတိမ်းရှောင်ကြဖို့လဲမြန်မာနိုင်ငံမိုးလေဝသနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်။ဆိုင်ကလုန်းမုန်တိုင်းမိုခာဟာလာမယ့်မေလ14ရက်နေ့မှာရခိုင်ကမ်းရိုးတန်းကိုဖြတ်ကျော်မှာဖြစ်ပြီးမုန်တိုင်းပြင်းအားတိုက်ရိုက်ထိခိုက်နိုင်တဲ့မြို့တွေဟာစစ်တွေကြောက်ဖြူတန်တွဲနဲ့ဂွားမျိုးတွေဖြစ်တယ်လို့နိုင်ငံတကာမိုးလေဝသထုတ်ပြန်ချက်တွေကိုကိုးကားပြီးမိုးလေဝသခန့်မှန်းတွက်ချက်သူဦးဝင်းနိုင်ကပြောပါတယ်။မြန်မာပြည်တော်ကလိုမျိုးကြုံကြည့်ချက်ကင်းမဲ့တော့ဟိုအားမမဖြစ်ပါဘူးကွာဆိုတဲ့ပုံစံမျိုးတော့ဆက်ပါမတင်ချဘူးတော့ဒါအရင်ဆုံးတောင်းပြီးပြီဆိုတော့ပြောပြတယ်ဟုတ်ကဲ့ဘာလို့လဲဆိုတော့အခုခေတ်မှာခန့်မှန်းတဲ့ဒီပညာတွေလည်းပုံပြီးတိုးတက်လာတယ်။နောက်ပြီးတော့အဲ့လိုအခွေကြီးကြီးကဘယ်လိုခံလာရည်ရှင်လဲဘာလို့ PP ကြတယ်ဆိုတဲ့အကြောင်းလေးကျွန်တော်တို့သိပါဘူးသိလာပြီးဖြစ်တဲ့အတွက်ဒီပုံတိုင်းသတင်းထုတ်ပြန်ပြီးနေကြတဲ့ဒီအိန္ဒိယမိုးလေဝသကနောက်တစ်ခုကဒီမြန်မာနိုင်ငံကမိုးလေဝသနဲ့တော်တော်လေးကြာကြာပြီးပါကနောက်ကျွန်တော်တို့လိုကပေးခန့်စီပေါ့နော်အဲဒီဖိလာပြီးအနေနဲ့ပြင်ပြနေတဲ့ဒီမိုးလေဝသပုံတိုင်းသတင်းဓာတ်ရည်အပေါ်မှာဒီဖြစ်ချိန်မှာအဲဟာကတော့မနေ့အဲဟာကတော့မာရီအဲဟာကတော့ဝီဝါနေတယ်ဆိုတဲ့အထောက်အပံ့ကြီးကြီးကြီးလိုက်ရင်ပြန်ပါရဲ့အဲဒါဓာတ်ရည်ပေါ်မှာမူတည်ပြီးတော့ရုပ်ကြည့်ချက်ထားတာနောက်ပြီးတော့ဖြူကြောင့်မှုအတွက်ဒီအဲ့လိုဖြူရကြောင့်ရမယ်ဆိုလို့ရှိရင်ဒါမှမဆိုင်မတော့ပဲနဲ့ကိုယ့်အချက်အလက်တွေကိုမတင်တော့မပြောရဲဆိုရင်ဖြူတာပါဆိုတော့အဲ့လိုတော့ကျွန်တော်ပြန်ပြောပါမယ်နင်းနင်းတို့ဘာမှနင်းတို့ဘာမှနင်းဘုံတိုင်းဟာရခိုင်ကမ်းရိုးတန်းကိုဝင်ရောက်ဖို့ခန့်မှန်းထားတာကြောင့်ရခိုင်ပြည်နယ်မြောက်ပိုင်းကပေါတော်မင်းပြားမြေပုံစတဲ့မြို့နယ်တွေကဒေသခံတွေထောင်ထဲချပြီးဘေးလွတ်ရာလို့ယူဆရတဲ့အမြင့်ပိုင်းကျေးရွာတွေနဲ့မြို့ပေါ်တွေကိုတင်းရှောင်နေကြပါတယ်။ရခိုင်တပ်တော်အေအေအနေနဲ့လည်းမုံတိုင်းအန်ရဲ့အဓိကကြားရောက်နိုင်တဲ့ကျေးရွာကဒေသခံတွေကိုမေလ10ရက်နေ့ကစတင်ပြီးကူညီရွှေ့ပြောင်းပေးတာတွေလုပ်နေတယ်လို့အေအေပြောခွင့်ရသူဦးခိုင်ဒုက္ခကမြန်မာနောင်းကိုပြောပါတယ်။အန်ရရှိနိုင်တဲ့ရွာတွေကပြည်သူတွေကိုဒီမနေ့ကစပြီးတော့မှကျွန်တော်တို့ဒီလုံခြုံမဲ့နေရာတွေကိုဟိုပြောင်းရွှေ့မှုတွေလောက်ဆောင်နေတာရှိပါတယ်ဆိုတော့အခုဒီမြေပုံမျိုးနေထဲကဒီငမိုင်းရေးကျွမ်းကားရွာတွေအဲဒီမှာအကုန်လုံးဆိုတော့ရွာပေါင်း7ခုရွာပေါ့နော်နောက်ပြီးလို့ရှိရင်မင်းပြောင်းမျိုးနေထဲကဒီမင်းပြောင်းမျိုးနေတောင်ပိုင်းကပေါ့နော်ဒီမုံတိုင်းအန်ဒီရှိနိုင်တဲ့ရွာစီတရွာကပြည်သူတွေကိုကျွန်တော်တို့ဒီပြောင်းရွှေ့ထားပြီးဖြစ်ပါတယ်ကမ္ဘာတဘာဝဘေးထုတ်ပြန်ခြင်းနဲ့ပူးပေါင်းဆောင်ရွက်မှုစနစ်GDACS ရဲ့မေလ17ရက်နေ့ထုတ်ပြန်ချက်မှာတော့မိုခာဆိုင်ကလုန်းမုန်တိုင်းကိုအနီအောင်အဆင့်သတ်မှတ်လိုက်ပြီးဒီမုန်တိုင်းတန်ကြောင့်လူနှစ်သန်းကျော်ထိခိုက်နိုင်တယ်လို့ခန့်မှန်းထားပါတယ်။မိုခာမုန်တိုင်းကြောင့်ဖြစ်ပေါ်လာမဲ့အနေအကိုဒေသခံတွေအနေနဲ့စိုးရိမ်မှုတွေရှိတာကြောင့်ရခိုင်ပြည်နယ်မြေပုံမြို့နယ်မှာတော့လူကြီး4000ကျော်လောက်တင်းရှောင်နေကြပြီလို့မြေပုံမြို့နယ်ငမန်းရဲကျေးရွာဦးချိုရီမူဦးထွန်းဝင်းချီကပြောပါတယ်။ဒီငမန်းရဲကျေးရွာကတော့7000ကျော်ရှိရခင်ဗျာအဲ့ဒီထဲမှာတော့လူကြီး4000လောက်တော့အော်မိစားတော့ဂျန်ဒီပတ်တွေကိုဟိုကိုမင်းကြီးစီစဉ်နေတော့နေရတယ်ခင်ဗျ။အော်ဘေးရော်လေးဘေးရော်လေးဆိုတော့ကြဲရဲ့ညကြီးရဲ့ဝက်ကောက်ကြီးရဲ့ပြင်ချောင်းရဲ့ပြင်ခုချောင်းကိုမင်းကြီးလုံးလုံးပိုက်ညောင်တော့ညောင်ကျင်ကြတော်ဦးညောင်ကျင်ပိုက်ဆိုင်အလေကျန်းပြင်ကနဲ့ပြင်ခုချောင်းဤရော်တွေကတော့အကုန်လုံးပြင်းနေကြပြီခင်ဗျ။အော်ပြင်းနေတာတွေကတော့ဒီအလင်းနားမှာရှိတဲ့တက်ခေါင်းတို့ရန်တိုင်းတို့ဟိုပါရကုန်းတို့ဝန်ကောင်းတို့မင်းပြားတို့မြေကုန်းတို့၄ဆက်ရပေါ့တပောင်းတော်တို့၄ဆက်ရပေါ့ဗျာအဲ့ဒီနေရာတွေကိုထပ်တင်နေကြတက်တူးဆောင်နေကြတယ်ခင်ဗျာပြီးခဲ့တဲ့15နှစ်ကျော် 2008 ခုနှစ်မေလ2ရက်နေ့ကနာဂစ်မုန်တိုင်းတံကိုအလူးလဲခံခဲ့ရတဲ့ AR တိုင်းမြို့ကကျွန်းပေါ်ဒေသမှာလဲဒေသခံ1000ကျော်ဟာလက်ပတ်တာမြို့ပေါ်ကိုတင်းရှောင်လာကြတယ်လို့ဒေသရင်းအခြေစိုက်လူမှုကူညီရေးအသင်းတွေစီကနေသိရပါဗျ။မြမတမိုင်းမှာအဆိုးရွားဆုံးသောသဘာဝဘေးအန္တရာယ်တစ်ခုဖြစ်တဲ့ Nagis မုန်တိုင်းကြောင့် ARR တိုင်းမြို့ကကျွန်းပေါ်ဒေသခံလူ3000ကျော်သေဆုံးခဲ့ရပါတယ်ခင်ဗျာ။